चलो बामा डिमोवेटेड कंसर्न बीडीसी टीवी मार्च उस वन कंसर्न बारे चलो नए मज़िया होगा चलो कुछ ले बीपास सेंटेंस निरे रॉबर्ट एल हेवी ये दागी जुबी लोग ऐसे में मार बियां सोचा रे जमा पैसों शामु मार बीवा चेकन चेमिया सिंसा बों कंसर्न संभाषण उसे ले पचाता हूँ पिपा पिपे ดังวิญญาณมีสมาธิปัญญาวิปัสสนาเต็มขันธ์ที่ท้องเล่จ่าได้ที่ดำเนินจ่าขันธ์ในวิชิติผู้เรียนมีเยซูอะไรอยู่จังมาผู้เรียนชุบเอาตัวไปเปลี่ยนไปดิทุกเป็นลาลุเปลี่ยนมีหัวชาตุมีลมลาวดาสีอันนี้ไปดิทุกจังพิจารณาผู้เรียนก็เลี้ยงใจได้รู้อะไรไปเปลี่ยนมีหัวสวยสิชิติเปลี่ยนก็ไม่รู้ว่าจะไปจุดที่ไหนสวยยังเจ้าอยู่ในใจผู้เรียนก็สิ่งใดจะทุกอย่างต้องอาศัยกันดูดูสวยยังเจ้าอยู่สิ่งก็คุ้นเคยอยู่ดิปิจูกะ จีวีรอดอกาสุยาดิเชิงชอบจะเก่งในเสดีอีหลังมีอู่เรียนมาตรงนี้อีดูรูปโมสุยิงเจ้าอยู่ในรูปเด็ดกูจะสีว่าสุยาอู่อาเด็ดเดียวทักขันนี่เจ้าตัวมีอะไรทุกสุยาท้าดีดีมันนี่มีอยู่จ้าพี่ดูตัวมีอะไรสิทธิ์ทุกสุยาจะมาสุยาอู่มันใจตัวเลยชาติพัดเองกูจะสีว่าเนี่ยผู้คนยังขันรักเวียนมาสิ่งนี้ตัวจ้าพี่อู่มาดูกูจีจ้าว่าสุยาเสียใจจริงๆรู้ตัวมีอะไรมันนี่เด็ดจ้าอู่รู้กันเลย มาแข่งสามลูกจ้าลูกไม่ใจมันดีเลยเนี่ยอาณาจักรยี่ไม่เป็นดีได้ลูกบอกเยอะเสียสัวพิมุนัยด้อแล้วในการวันทันดูอาณาจักรยี่ก็มีตัวสุดแล้วมีปีมีเทมันนี่อยากดูสองอย่างคุณดูสองอย่างทุกคนยินดีจะแข่งในวันเสาร์ที่รู้จักเปลี่ยนเลยมีทุกคนจะสีว่ามีคนเนี่ยมีคนเนี่ยที่มาสู้ว่าแล้วในการวันนั้นมีเช่นเรื่องมีสีตัวจังพี่อาณาจักรแข่งสิ่งนี้เสร็จแล้วแต่วันทันสองมีวิธีพี่ดี ในงานเราว่าที่ชุดทั้งสองสิบวันเลยส่วนใหญ่เป็นที่ลูกค้ามีคนเนี้ยดีคนนั้นเนี้ยดีชาลูกเนี้ยเป็นอย่างไรเล่าตัวจังได้สิลูกเจ้ามาสู้ยังจ้าดีส่วนใหญ่ทุกคนที่จวนวิจัยสายงานทุกคนท่านทั้งหมดเนี้ยยาสีจ้าดีชาดูเนี้ยเลยสิดีดูดูไม่ใจตัวส่วนใหญ่กูจะสีว่าจ้าคนเนี้ยดูว่าพี่เต็งชุดจ้าไม่เต็มอ่ะดูแลเงินได้ใช้ยาจังยาจะกูจะสีจ้าดีมีอะไรมาไม่เชื่อตัวเลยเอาเงินนั้นเนี้ยยังพี่ดีอาณาจักรเนี้ยเอี้ย อันดูสังเกตุมีอะไรเราไม่เคยสามารถทุกคนทั้งหมดที่อาณาจักรไม่หนุนใจจะมีอะไรนั่นเองมีตัวกูจะสีว่าพิจารณาดีกว่าเปล่าที่เป็นอย่างเวชินเป็นอย่างกูพิจารณาสิ่งชอบใจเลยรู้เรื่องมุ่งหมายมันเป็นอย่างไรไม่หนุนใจจะมีอะไรนั่นสิ่งชอบอะไรจะมีสิ่งที่ทุกๆพิจารณาที่ทุกท่านวันที่กูลงสิรู้มีอะไรกังวลอะไรมุ่งจะมีสิ่งที่รู้มีอะไรกังวลอะไรมีอะไรรู้มีอะไรป่าวเนี่ยนะแค่เปลี่ยนที่เสียงอะไรพิจารณา ที่ดูรู้อาการเป็นยังไงที่สุดอู่เรียนมาเลยสรุปการเต้นในใจสิ่งนี้ที่ชั่วอู่เรียนมาดีที่ดูอาลุยยามุตุลุซามุบุเรย์มุซาดอลุมุยชั่วป่าวมีอะไรพิเศษกับเวปีราดีมันเป็นที่ตัวอาณาเวนุกะมีอาการใจอยู่กังสินใจกังสินนี่มันสามารถลงได้ไหมว่ารัชเชนส์นี่เป็นแต่ยาอยู่เช่นสตาร์สุสานเนี่ยคงก็เช่นสาดีที่ดูจู่ที่ใครสิ่งนั้นอู่เรียนมาเลยสิ่งนี้เป็นแล้วก็อู่เรียนมาว่าไรนั่นเองมาที่ดูรู้เนี่ยเป็นสิ่งที่ชั่วช้าในมาดับเป็น ชอบพิจารณาว่าผมว่าดูได้ด้วยชาวยุคเชื่อมชีวิตแบบมีอาการใจมุ่งด้านนี้เราเราจะกังวลพิจารณาสิ่งกูโดนลมชาก็อาณาจักรนั้นยังแข็งไม่ได้แรงเนี่ยแรงน่าจะรอดีเราชาในงานมาจูเซสตาลินส์เนี่ยเยสเซจันยูต่ออาณาจักรดูพิจารณาจูชาพิจารณาเสียจู่แต่พิจารณาอยู่แต่พิจารณาบอกว่าดูได้ด้วยชาวยุคเชื่อมชีวิตแบบมีอาการใจมุ่งด้านนี้เราเราจะกังวลพิจารณาสิ่งกูโดนลมชาก็อาณาจักรนั้นยังแข็งไม่ได้แรงน่าจะรอดี เพราะฉะนั้นเนี่ยมาจูเซสตาลินส์เนี่ยเสียใจอยู่กับอาณาจักรยุคที่ดีจัดจ้าดีที่ดูด้านเสียอยู่แต่เพียงแค่นี้ตอนวันที่ดูพี่ดีตัวไม่กูตามมาไม่เอาตัวพี่ดูรู้ว่าไรน่าจะดีไปจังสุดท้ายจริงๆเพราะฉะนั้นเนี่ยมึงตามวันนี้ไม่น่าเข้ามาตลาดแล้วชูพี่นี่ก็จะไปชูพี่ดูมีอาสุนสตาลินส์ช่วยเราตลอดทุนนี้มีเอาแต่ตอนนี้เสียสิทธิ์มีอันนี้ดูโมกายต่อไรจ้าดีมาอาณาจักรสิ่งที่เนี่ยสิ่งชั่วจะน่ากันเนี่ยตัวจะไปดีรู้
ရခြင်းဖြစ်သည်ဘုခားရေတောက်ခြင်းသည်နမက်စွာဖြစ်သည်ဒီမိုကရေစီလှုပ်ရှားမှုတွင်လည်းအများဘုခားရေတောက်သည့်သဘောသည်အသုံးဝင်တတ်သည်သုံးတက်လျင်စေးဖြစ်၍သုံးတက်လျင်ဘေးဖြစ်သည်အလွန်ကြုံထင်ကြီးခြင်းတစ်ခါတည်းနှင့်အာလာရှင်သည်သူ့ကိုယ်သူအရာရာကိုဆွမ်းဆောင်နိုင်သည့်စူပါမန်သို့မဟုတ်ဘုရားရှင်ကိုဖျားသဆူလာထင်ရောက်နေတတ်သည်ထိုအခါမျိုးတွင်အာလာရှင်မိတ်ကိုဆန့်ကျင်အခါမှာလုံးဝမဖြစ်နိုင်သလောက်ရှိသည်ဟစ်လာတဘိုးထွားဆုံးချိန်တွင်အာခိုင်ရင်းသူမျိုးသူရှိခဲ့သည်။ဘီဟင်ကိုဖျားခဲ့သောကိုကိုရာသည်တွေးခေါ်သည့်ပြည်သူတို့ယင်တဲ့ရာစုနှင့်များစွာကြောင့်တည်အောင်ခဲ့ဘူးသည်။၂၀ရာစုတွင်ထိုမှတစ်ဆင့်ဖျားထွက်လာသောပုံစံတို့မှာ
အင်းအုပ်ချုပ်ရေးဘာသာရေးနဲ့ပေါင်းစပ်တာသည်အာနာရှင်စနစ်ဖြစ်ပြီးဟိရန်နိုင်ငံ၌ဖြစ်ထွန်းလာသည်လူဆိုသည်မှာအားလုံးကိုစွမ်းနိုင်သလိုအာနာရှင်ဆိုသည်မှာလည်းဖျားမဟုတ်ပါဘူးသောမှတရားကိုအကျယ်ပြန့်စုံပြောင်းသိပညာပေးပြီးမိတ်အနာခံမှုကိုတမ်းပြန်ချေဖြဲ့ယုံသာရှိသည်အာနာရှင်ကိုလည်းတည်းတည်းတိမှတ်ပြတဲ့သူဟာမြကံမျိုးချက်ချုပ်ပြည်သူတို့ကအာနာရှင်ကိုသွေးသားရင်တပေါင်းတယ
ရှင်သည်တက်ဆိုင်သူတူတူတယောက်သို့မဟုတ်တစ်ဖွဲ့ဤသွေးတော်ရဲဘော်လာထိမှန်ခဲ့ရသည်ခက်ခဲပင်မသောရေဆိုင်ရသောလွတ်လပ်ဤတက်ပွဲမျိုးအဆရှိသည်လိုဒူဒူကရုံးကံပြတ်တအောင်မြင်လာပြီးသောအခါထို့သို့ဖြစ်တတ်သည်ဥပမာဗီယက်နမ်မှဟိုချီမင်းမြန်နိုင်ငံမှဗိုလ်ချုပ်နေဝင်နှင့်ဇင်ဘာဘွေမှရောဘတ်မူဂါဘီလိုဖြစ်သည်သွေးတော်ရဲဘော်ဖြစ်၍တစ္ဆာရှိစွာနာခံသည်ဆိုလျင်တော့ထိုအနာရှင်ကိုလုံးလုံးကြီးအာကုတ်စွာဖက်လိုက်လည်းအတိမတ်ပြုနေသည့်ကိစ္စကိုနောက်ထပ်ရှင်းပြနေရန်မလိုတော့ပါမသိကြိုးကြုံပြုထားခြင်းအားလုံးမဟုတ်သည့်အတိုင်းဥဒေတော်တော်များများကိုသိလည်းမသိစိတ်လည်းမဝင်စားကြောင်းပြည်သူချို့ကပြောတတ်ကြသည်ထိုဥဒေများသည့်သူတို့၏နေစဉ်ဘဝနှင့်သိမ့်မဆိုင်တော့ဟုဆိုသည်သူတို့နေပြီးဥဒေကိုလိုက်နာရုံသက်သက်သာသဘောထားသည်မလိုက်နာရင်ဘဝဒုက္ခရောက်နိုင်ပေါ်ရရှိနေ၍ဒါလိုက်နာခြင်းဖြစ်သည်သို့ဖြစ်ဥဒေများစွာနှင့်ပတ်သက်၍လူတိုင်းနှိပါလောက်ကဖာတိဖာပါနေကြသည်သို့သောဥဒေများကအချိန်ခံလူခွင့်ရင်နှင့်လွတ်လပ်ခွင့်ကိုထိပါလာခြင်းကိုသည့်ကျူးကျော်နေရမရတော့ပြီ။သည့်ကျူးကျော်နေရဖြစ်တင်ပါ။နေလင်ပြဿနာတက်သွားနိုင်သည်။သည့်ကျူးကျော်ပြူထားတဲ့လူသားဝင်တစ်ခုလုံးအာနာရှင်ကြီးဂျွန်ဘောဘွားကိုရောက်သွားနိုင်သည်။ဆိုးရွားကြီးအချို့တားမြစ်ချက်များကလူတို့အတွက်အဆိုးစလောက်တော့ပိတ်ပင်ထားခြင်းဖြစ်ကောင်းဖြစ်နိုင်သည်။သို့သောအာနာရှင်အတွက်မှမူရေးပါသောလုံဆောင်ချက်ဖြစ်သည်။လူတို့ကိုသွေးဆိုးသွေးထိုးစမ်းသည့်သဘောများရှိနေသည်။လူတို့ကထိုသိငယ်သောတားမြစ်ချက်ကိုသည့်ကျူးကျော်ပြူမိပါကအကျံသမားအာနာရှင်ကတဆင့်ပြီးတဆင့်တို့မြင့်တော်စီပြည့်ပြည့်လာတော်မူဖြစ်သည်။နောက်ဆုံးနှင့်လူတူချင်းစီလွတ်လပ်ခွင့်ကိုအနည်းနဲ့များထိခိုက်လာတော်မူဖြစ်သည်။သူဖြစ်၍နိုင်ငံအရေးများလည်းမတိကျိုးကြောင့်မပြုစင်ကြောင်းဒီမိုကရေစီတိုက်ခိုက်ရင်အားစီတို့ကပြည်သူကိုအသိပေးသိပညာပေးနှိုးဆော်ရတောင်းဝန်ရှိသည်။မိမိကိုယ်ကိုယုံကြည်မှုမရှိခြင်းလူတို့တွင်တွန်းလှန်အားခံရသည့်ကိုယ်ပိုင်ရည်စင်းရှိနေသည်ကိုချို့ကယုံကြည်လေးမရှိ။ပြက်ပြက်သားသားလည်းမဆုံးဖြတ်ရတယ်ပါ။သူเจ้าနဲ့သူပဲစာစုရာစုနှင့်ဆယ်စုနှင့်ပေါင်းများစွာပြီးအာနာရှင်စနစ်အောက်တွင်လေလာနေလာခဲ့ရသဖြင့်ဝါဒမိုင်းမိနေကြသည်လူနေမှုစံဝဲကိုမှန်တကယ်ကျူးပြူသောခေါင်းဆောင်တော်များပြည်စုပိုးပြူထောက်ပြီးရဲ့အတွက်ဆုံးဖြတ်ရန်ခွင့်ရေးဖန်တီးရန်မလုပ်ဖြစ်သလောက်ပင်စီကူးပင်ရှိသလောက်ဖြစ်နိုင်သည်ခေါင်းဆောင်တော်များထက်လက်ရှိအုပ်စိုးနေသူကသာပို၍အရေးချင်းရှိနေသည်ဟုအချို့ပြည်သူတို့ကယူဆနေရန်ရှိသည်ဆိုရောအောင်မြင်စွာအမတူနိုင်တော့ပါလွတ်မြောက်ရေးတည်းရဲ့မပေါ်ဝင်နိုင်တော့ပါဘူးစိတ်ရှောက်စိတ်လျှော့လိုက်ပုံနဲ့ရသည်ထိုလိုင်းလှူရှာမှုတွေစူပါယူစားချက်တို့ကိုလေးနဲ့ကြည့်ပြုသည်ပြည်သူလူထုနေပြီမိမိကိုယုံကြည်မှုပြန်လည်တည်ဆောက်၍ဟာနာရှင်အားနိုင်ငံရေးအတူရဆုံးဖြတ်ရရပါတယ်ထို့နောက်ဆုံးဖြတ်ချက်တိုင်းလုံးဆောင်ရရပါတယ်သို့မှသာကျမ်းမဖက်နိုင်ငံရေးလှူရှာမှုကိုအောင်မြင်စေအတွက်လုံထိရောက်မည်ဖြစ်သည်တခါတည်းမသိကြိုးကြုံနေရင်ကောင်းနေလေမလားဟုသောတွေးလို့ရှိတတ်သည်ထို့သို့ရှိလာရင်မိမိကိုယ်ကိုပို၍ယုံကြည်မှုမရှိဖြစ်စေတတ်သည်နေချို့ပြည်သူလူထုကအုပ်စိုးသူအနာရှင်အမိတ်ကိုနာခံသည့်ကြောင်းရင်းများစွာကိုစိတ်ဆက်ဆက်လေးလာသိရှိခဲ့ပါပြီ။မိတ်ညွန်ကြားချက်ဩဝါဒအဆုံးမှမာစကားတို့နာခံရသည်မှာသဘာဝဖြစ်သည်ဟုစောရကတက်လာဖို့လည်းရှိပါသည်။လူဆိုသည်မှာမျိုးရိုးစင်စဲအရဂျူတင်ညံ့ခံပေးထားသည့်တော်မဟုတ်ပါ။နာခံမိကြသည်မှာအကျင့်စရိုက်ကြောက်စိတ်ကျူးစီဝါစသည့်အဓိကသုံးမျိုးကြောင့်ဖြစ်ရသည်။ကျင့်စရိုက်နှင့်ကျူးစီဝါတို့ကိုပြောင်းလဲနိုင်ရန်ဖြစ်တော်လဲ။ကြောက်စိတ်ကိုဖော်ဖယ်ရှားကျော်လာမှလာရတယ်ကျောက်တရားကိုခန်းတစ်ဆယ်တွင်ဖော်ပြထားပါ